ကိုယ့်အိမ်မှာကိုချက်စားတော့တက်တက်ရှင်းရှင်းနဲ့အများကြီးစားရတယ်ဘဲဥတွေဆိုတော့နိုင်ချင်းပဲเนาะကျက်တုံဥတွေငပြောပင်တွေဆိုလဲအိုးကိုယ်စိတ်ကြိုက် share ထက်အကျော်တွေပဲသွေးတွေကျက်တော့ထည့်စမ်းအဝလည်းစားရတယ်เนาะ share တာစားအိမ်မှာလာနေတဲ့အမရဲ့ကလေးတွေကိုကျမချက်ကျွေးချင်တာဆိုတော့ဒီနေ့သူတို့ကြောင်းပေးရဲဆိုတော့လေသူတို့လည်းအပြန်ကြရင်အိမ်ထည့်ပေးချင်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျမတော့မစားဘူးပေါ့နော်ပဲကျွေးတို့အကျော်တို့ကိုသူတို့တက်ကိုခြံထားတယ်ကျမကမုံကအလုံးနဲ့ပဲတီးထုတ်လိုက်တယ်ပေါ့နော်ကလေးတွေဆိုတော့သူတို့စားကျင်ရှာမှာသူတို့စားပါသေးဆိုပြီးတော့ဒါလည်းကျမချက်ကျွေးတာပေါ့အကုန်လုံးအကုန်ကြခံပြီးတော့3ရက်ရှိပြီပေါ့နော်ကျမတို့ကစေတနာကောင်းပါတယ်ရှင်မကောင်းတာကတော့ပတ်စံပေါ့နော်ပတ်စံရှိရင်တော့စေတနာကတော့ရှယ်ကောင်းတယ်ကျန်တဲ့သူတွေကတော့ရှေ့မှာတဝိုင်းဆွဲနေပြီပေါ့နော်ကျမနောက်မှာတဝိုင်းဆွဲတယ်ဗတ်အရန်စာနေဘူးဘယ်တော့မှမခံနိုင်တော့ဘူးမနေ့တည်းကမစားရသေးဘူးအခုအိုးချပြီးခြင်းပဲကွယ်အဲ့မှာကလေးတို့ရင်ထည့်ပြီးကျမဆွဲတာပဲအမေနဲ့အဖေအတွက်ကိုတက်ခွဲထားတယ်ပေါ့ဒါပေမဲ့အဖေကတော့မစားဘူးအမေပဲစားမှာပေါ့နော်ကျန်တာကတော့ကျမရဲ့ဒီကလေးတွေတအုပ်ရေပေါ့နော်ကျမကတော့မစားပါဘူးကလေး3ယောက်ရေသူ့အမေရေဆို4ယောက်စားပေါ့